ရခိုင်တပ်တော် AA အဖွဲ့ဝင်18ဦးကချင်လွတ်မြောက်ရေးတပ်မတော် KIA အဖွဲ့ဝင်18ဦးရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSS SSA အဖွဲ့ဝင်9ဦးကရင်အမျိုးသားအစည်းအရုံးကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA အဖွဲ့ဝင်2ဦးတို့ကိုပြစ်ဒဏ်ကနေလွတ်ငြိမ်းသက်သာခွင့်ပြုခဲ့ပြီး AA အဖွဲ့ဝင်2ဦးနဲ့ KIA အဖွဲ့ဝင်3ဦးကိုတရားရုံးတွေမှာဆွဲဆိုထားတဲ့အမှုတွေကိုပိတ်သိမ်းကြောင်းနိုဝင်ဘာ18ရက်ကနာဆာကကအမိန့်ညချက်တွေထုတ်ပြန်ပါတယ်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌဟာ2022ခုနှစ်နိုဝင်ဘာ18ရက်မှာကြာရောက်တဲ့အမျိုးသားအောင်ပွဲနေ့ကိုဂုဏ်ပြုသောအဖြစ်၎င်းတိုင်းရင်းသားစီလုံးညီညွတ်ရေးနဲ့ပြည်ရင်းငြိမ်းချမ်းရေးကိုရှေးရှုသောအဖြစ်၎င်းအကျဉ်းတော်တွေမှာပြည်ထောင်ကြာခံလျက်ရှိတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ဝင်တွေကိုရာဇဝတ်ကျင့်ထုံးဥပဒေပုံမှန်401ပုံမှန်ခွဲ5အရနောက်တစ်ကြိမ်ပြစ်မှုထပ်မံကျူးလွန်ပါက၎င်းပြည်ထောင်အပြင်အခုကြာခံရန်ကြံရှိတဲ့ပြည်ထောင်တွေကိုပါဆက်လက်ကြာခံပါမယ်ဆိုတဲ့စည်းကမ်းသတ်မှတ်ချက်နဲ့ပြည်ထောင်ကနေလွတ်ငြိမ်းခွင့်ပြုကြောင်းနာဆာကရဲ့အမိန့်ကြေညာချက်မှာပါရှိပါတယ်။အဲ့လိုပြည်ထောင်လူငယ်ခွင့်ရရှိသူတွေမှာ AA အဖွဲ့ဝင်တွေဖြစ်တဲ့ထေးရှိ၊အောင်နိုင်၊စောစောနိုင်၊ကျော်တန်းဝင်းခေါ်ရွှေဝင်း၊ကျော်မင်းနိုင်၊တင်မောက်စိုး၊တန်းမြတ်ထေး၊စောတန်းဝင်းခင်မောင်လှ၊ကျော်နိုင်ညီညီစော၊ကျော်ထေးလှိုင်၊လှမောင်ဝင်း၊ဇော်ထေးခေါ်စုပါ၊မောင်နှုစိန်ခေါ်နိုင်နိုင်၊စိုးတင့်၊ကျော်မင်းထွန်းတို့ပါဝင်ပြီး KIA အဖွဲ့ဝင်တွေဖြစ်တဲ့ကွန်ဘောဗရန်မိုင်း၊ကင်မရန်၊ရှယ်ရယ်လော့ဒ်အောင်၊စိုင်ဘော်လဆိုင်တူအောင်ကမ်အောင်နော်ဆန်ဝါဖိုင်တွဲလီစိန်လှအောင်အောင်ဖေးဇင်းလင်းအောင်လင်းထက်ဆိုးချစ်မော်ပြုံးချိုနိုင်ထက်ဦးတန်ကုန်းခေါ်ကုန်းအောင်နဲ့ခွမ်းအောင်ခေါ်ကုန်းအောင်တို့ပါဝင်တယ်လို့သိရပါတယ်အလားတူ RCSS SSA အဖွဲ့ဝင်တွေဖြစ်တဲ့လီဆော့ဖိုးသားခေါ်စိုင်းဆန်လျံခေါ်ဇော်မာထွန်းရွှေစိုင်းပိစိုင်းဦးခေါ်အိုက်ဦးနဲ့ KNU KNLA အဖွဲ့ဝင်မောင်မောင်ထွန်းခေါ်အထွန်းလေးခေါ်စောထွန်းလေးအောင်ရွှေခေါ်အောင်မိုင်တို့ကိုလည်းပြည်ထောင်ကနေလွတ်ငြိမ်းခွင့်ပြုခဲ့တယ်လို့သိရပါဗျ။အဲ့လိုပဲနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဟာ2022ခုနှစ်နိုဝင်ဘာ18ရက်မှာကြာရောက်တဲ့အမျိုးသားအောင်ပွဲနေ့ကိုဂုဏ်ပြုသောအဖြစ်၎င်းတိုင်းရင်းသားစည်းလုံးညီညွတ်ရေးနဲ့ပြည်ရင်းငြိမ်းချမ်းရေးကိုရှေးရှုသောအဖြစ်၎င်းတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအပေါ်တရားရုံးတွေမှာဆွဲဆိုထားတဲ့ပြစ်မှုဆိုင်ရာအမှုတွေပိတ်သိမ်းခွင့်ပြုကြောင်းအမိန့်ကြေညာစာထုတ်ပြန်ခဲ့ပြီးအဲ့ဒီထဲမှာ AA အဖွဲ့ကစိုးမင်း KIA အဖွဲ့ကရှိန်ဘော်နော်ဂရာကွမ်ချာနော်တို့ပါဝင်တယ်လို့သိရပါတယ်